တွေ့ချင်းနဲ့ပြောလိုက်တော့ပါလားနှလုံးသားနဲ့ရည်ကြီးတဲ့ဒီစကားလွယ်ကူကူပြောတိုင်းလွယ်ရောက်ရမှာလားโอเคဒီကကြတော့နောက်ကလည်းပြီးတော့ကျွန်တော်တို့ဖာစီကံဝီစကပိရေကဒါမန္တနဲ့အတူကျွန်တော်ရှမ်းလေးပေါ်နဲ့စုံတဲ့နေရာစပြီးတော့ဒီသချင်းလေးတစ်ပုတ်ပြီးကျွန်တော်အားလုံးကိုနှုတ်ဆက်ခဲ့မယ်နော်ရေပြသူဆိုတဲ့သချင်းလေးနဲ့အားလုံးကိုနှုတ်ဆက်ခဲ့ကြပါတယ်ရဖို့